ဟိုပုံတွေဥမာကို inset လုပ်ပြီးွားရေပေါ့အဲ့လုပ်ပြီးတဲ့ပုံကိုပဲ format ပုံစံတွေထပ်ပြီးတော့နောက်ထပ်ကိုလိုချင်တဲ့ပုံစံတွေထပ်ချိန်မယ်တဲ့အဲ့ဒါဆိုလို့ရှိရင်အဲဘာဆက်လုပ်ရမလဲပုံမှန်တော့ format ဆိုတာဒီလိုမျိုးဘောင်လေးတွေထည့်ပေးရတယ်လားဘောင်ဒီလိုဘောင် white လေးတွေထည့်ပေးမယ်ပြီးလို့ရှိရင်ပုံလေးတွေတရား rotate လှည့်ပေးရတယ်လားအဆောင်းလေးကိုအတဲ့လေးကိုအဆောင်းလေးပြောင်းလုပ်ပေးတာလို့ပုံလေးကိုမှလားဟာဒီလိုတွေးဒီပုံစံမျိုးလေအောင်းကြပုံစံလေးလုပ်တာလို့ပြီးကိုလိုချင်တဲ့ဥမာမျက်နှာလေးပဲဖြတ်ပြီးယူတာမျိုးပေါ့နော်အဲလုပ်ချင်တယ်ဆိုလို့ရှိရင်သူချိန်တယ်size and the shape of the picture slider picture ရွေးချယ်တာလည်းပုံအရင်ဆုံးရွေးချယ်ရမယ်နော် slider picture ရဲ့ဘာဖြစ်လဲ shape size နဲ့ shape ကိုတဲ့ချိန်မယ်ဆိုလို့ရှိရင်တဲ့ drag drag is sizing hand သူရဲ့ sizing hand ကိုသွားပြီးတော့လုပ်လို့ရပါတယ်တဲ့အဲတော့နမူနာကြည့်လိုက်နော်အာဒီမှာဒီကောင်ကိုသူရဲ့ sizing hand လည်းသာဒါပြောတာအဲ့မှာသွားပြီး drag is ဆိုတာဆွဲထုတ်လိုက်တဲ့နော်သူ့ဆွဲထုတ်ပြီးတော့ဘာဖြစ်လဲသူရဲ့အရွယ်စားကိုချိန်လို့ရပါတယ်တဲ့ကိုကဒီမှာစာမျက်နှာအပြည့်လိုချင်တယ်ပေါ့စာမျက်နှာအပြည့်ဆိုချိန်တယ်နော်သူအရွယ်စားလေရွယ်စားကိုချိန်ချင်းတယ်ဆိုရင်လည်း drag sizing hand တွေကိုသွားပြီးတော့ drag လုပ်ပါတဲ့အခုက on the picture format ဒူးတဲ့ကိုနဲ့ကျွေးတက်ထဲမှာတဲ့ဆိုတော့ဒီ picture ကိုကိုရောဒီမှာသူ format ကိုနဲ့ကျွေးတက်ရှင်တယ် format တက်ထဲမှာသွားပြီးတော့သူ့ရဲ့ဘာဖြစ်လဲဆိုတော့သူ့ရဲ့ဟိုဟာကို size ကိုချိန်ပြီးရတယ်ဒီမှာသူ့ရဲ့ size ကဘယ်လောက်လဲဒီမှာကိုယ် short တယ်ဒါလေးကို short ရင်ပုံလေးရွှေ့ရောပါနော် format အဲမင်းပုံနှောက်လိုက်ရင်ပုံရဲ့ format ကိုနဲ့ကျွေးတက်ပေါ်လာတယ်အဲ format ကိုနဲ့ကျွေးတက်ထဲမှာသွားပြီးတော့သူရဲ့ site ကိုသွားချိန်ရအောင်เนาะပြ cross လုပ်မယ်ဆိုရင်သူ့မှာပုံမှာเนาะ corner view တက်တဲ့မှာ click the sizing dialog box ထဲမှာသွားပြီးတော့ကိုလိုချင်တဲ့ site ကိုတဲ့ကိုသွားပြီးတော့ရိုက်ထည့်ရိုက်ထည့်လို့ရတယ်ပြီးရင်သူက height နဲ့ wide နဲ့ဒီမှာ scale ကိုရိုက်ထည့်လို့ရတယ်တဲ့เนาะအမှကိုရကခုနက crop လုပ်ချင်တယ်ဆိုလို့ရှိရင်ဒီမှာ crop လုပ်လို့ရတယ်เนาะဒီမှာ crop လေးကိုသွားရေးလိုက်မယ်ဒီ crop လေးကို will be ဘာအောင်ချုပ်ဖြတ်ချင်တာလဲအမှသူကပုံမှာတောင်လေးမှာ crop ပေါ်လာလေးပေါ်လာကိုကဒီနေနဲ့ထက်ချုပ်မှာဒီဘေးနဲ့ဒီဘေးကိုပါတယ်နော်ဒီလိုပါနေโอเคဒါပြီး cross ကိုပြောမိရမှာပြတ်သွားရှိတော့เนาะပုံထပ်ပြီးတော့ကိုလိုချင် edit ထပ်လုပ်လို့ရတယ်ဒီထဲမှာနောက်တစ်ခုလုပ်လို့ရတာပါရှိသေးတယ်ဆိုတော့ crop ရှိတယ်နောက်ပြီးလို့ရှင် shape crop in shape ပုံစံအတိုင်းပုံစံကွက်တစ်ခုအတိုင်းမှာသူ့ကိုထည့်မယ်ဥမာကိုဆွေးစားပါဆိုအဝိုင်းပေါ့နော်ဥမာအဝိုင်းပုံစံသူ့ထည့်အဝိုင်းပုံစံထည့်မယ်ဟောအဝိုင်းနဲ့ကျူးလို့ပြောလိုက်ဒီတိုင်းလို့မပြည့်တယ်မှာပုံလေးလေအဲ့လိုဝိုင်းလေးလောက်တာလို့ရှိတယ်။အဲ့အဲ့လိုမျိုးလောက်ချင်တယ်ဆိုလို့ရှိရင် crop and shape ထဲမှာသွားလုပ်ရတယ်။ကိုလိုချင်တဲ့ပုံစံပေါ့နော်။ဒီမှာဆိုရင်ဘောင်းလိုလောက်ပေါ့။နော်ကိုလိုချင်တဲ့ပုံစံကိုထည့်လို့ရတယ်။ပြီးတော့ crop and shape ရှိမယ်ပြီးရင် aspect ratio ပုံရဲ့အချိုးအစားရှိတယ်။ဥပမာ 1:1 ဆိုရင်ဥပမာသူ့ရဲ့ဟိုပါပေါ့နော်။ 2:3 လို့ 3:4 လို့သူ့ရဲ့အချိုးလေးရှိတယ်။အဲ့အချိုးလေးတိုင်းကြီးလုပ်လို့ရတယ်။ဥပမာ 4:5 ဆို portrait အဲဒါမျိုးပေါ့။ပြောမရှိသေးရင်လည်း तू อ่ะထပ်ချဲ့သွားပြီနော်ပိုရဲ့အချိုးစားကိုတခါလေး तू อ่ะလုတ်ပြီးချိန်ပြီးတာနော်ပြီးလို့ရှင် fill အဲ့ပုံနဲ့ကိုပါထပ်ပြီးတော့ဟောထပ်ဖြည့်လို့ရတယ် fit ဖြည့်အောင်လုပ်လို့ရတယ်နော်ဟုတ်ပြီအဲ့ဒါလည်းဟုတ်ပြီအဲ့ဒါလို့ရှင်ဘာဆက်လုပ်လို့ရလဲဆိုလို့ရှင် to move the picture နော်နောက်တော့ to move the picture ပုံကိုရှေ့ဖို့ရတယ်တွေ့ရှေ့ဖို့ရအတွက်ဆိုလို့ရှင် drag the picture vertically in new location လိုချင်တဲ့နေရာကိုတော့ drag ဆွဲပြီးရွှေ့ပါတဲ့နော်ဒီလို drag ဆွဲပြီးရွှေ့ပါဒါပေမဲ့ရွှေ့လို့မရမရအောင်နော်မရအောင်ဘာလို့မရလဲဆိုတော့သူဆက်ပြောမယ် select the picture ပုံစံ format ကိုလည်းကျင်းတယ်မှာတဲ့ arrange group ရှိတယ်နော် arrange group ရှိတယ်အဲ့ arrange group ထဲမှာ display the position gallery ရှိတယ်အဲ့ထဲမှာတဲ့မင်းလိုချင်တဲ့ position ကိုဟိုမင်းအမှစာသားရင်နဲ့ပုံနဲ့ရောတဲ့အခါမျိုးမှာတဲ့မင်းလိုချင်တဲ့ position ကိုမင်းယူရင်းလေးရပါတယ်ဟိုမှာကိုကဒီမှာယူလိုက်တယ် format ကိုလည်းကျင်းတဲ့ထဲကိုသွားမယ်တခြားတက်တဲ့ရောက်နေတဲ့ရှိတော့ format ကိုလည်းကျင်းတဲ့သွားမယ်ပြီး position ဖြစ်တာposition မှာတူရတာကြည့်လိုက်အာ line in line with text เนาะစာသားရင်နဲ့ပုံနဲ့ရှိနေမယ်ပြီးရင်မှာအစုံဆုံးမှာဟုတ်လားစာသားတွေရဲ့တောင်ဆုံးမှာဒီကောင်ပုံထားမှာပြီးရင်အလယ်မှာထားမလားဒီဘက်အစုံဆုံးမှာထားရပါဒီလိုထားမလားအောက်မှာအလယ်ပိုင်းရှိเนาะ document အလယ်တက်ပြီးအလယ်เนาะဘယ်ဘက်အလယ်ညာဘက်ပြတာအလယ်ညာဘက်ပြီးအောက်ဘယ်ဘက်တောင်เนาะအလယ်အောက်ဘက်တောင်ပြီးလို့ရှိရင်အောက်တောင်เนาะညာဘက်တောင်အောက်တောင်အဲ့လိုမျိုးရွှေ့လို့ရတယ်ကိုလိုချင်တဲ့ position တိုင်းကိုရွှေ့လို့ရတယ်ဟိုလေပုံ location ရွှေ့ချင်တဲ့အခါမျိုးအဲ့လိုမျိုးတုံးပါတဲ့နောက်တစ်ခုကသူဘာပြောလဲဆိုတော့နောက်တစ်မျိုးကကိုလိုရွှေ့လို့ရတယ်ဆိုတော့ tap weapon icon เนาะတက်အပြင်အိုင်ကွန်နဲ့လည်းလို့ရတယ်ဆိုတော့ဒီမှာ web tab တလားတလူဆွဲချလိုက်ပြီးရင်အမှား square ဆိုလို့ရှိရင် square လို့ရှိရင်ကိုလိုချင်တဲ့နေရာဆက်ရွှေ့လို့ရပြီ square ကိုရေးလိုက်ပါပြီးမှ dress ဆိုရင်ကိုလိုချင်တဲ့နေရာရွှေ့လို့ရနော်ကိုလိုချင်တဲ့နေရာကိုနည်းနည်းချင်းညီရွှေ့လို့ရမဟုတ်ဆက်ဘုန်းကတော့ dress ဆွဲပြီးရွှေ့လို့မရဘူးအဲ tab square ကိုမသုံးတာလို့နော် square ကိုမသုံးတာအဲ square ကိုတိုက်ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့တိုက်ဆိုလို့ရှိရင်စာသားနဲ့ဟိုကောင်နဲ့
သူဒါပုံနဲ့ရောနေမှာတဲ့လားအဲ့လိုစာသားရဲ့ပုံနဲ့ရောနေမှာတိုက်ဆိုရင်အဲ့လိုမျိုးစားပြီးရင် true ဆိုလို့ရှိရင်စာသားရဲ့အပေါ်ကတူသွားတာတဲ့လားစာသားရဲ့အပေါ်ကတူသွားတယ်နော်သူတို့ရှိမယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင် top and bottom စာသားတွေကသူ့ရဲ့အပေါ်မှာရှိမယ်အောက်မှာရှိမယ်သူ့ဘေးမှာစာသားတွေမထားဘူးနော်ခုနကတော့ကျတော့စာသားရဲ့ဘေးမှာရောနေတာလေတိုက်မှာနော်ပြီးရင် true and bottom ပြီးလို့ရှိရင်အာတော့အန်ဘတ်တန်ရှိရပြီလို့ရှင် behind the tab စာသားတွေနောက်မှာနေပါပုံကရှိပြီမဲ့စာစာသားပုံမှာထပ်သွား behind the tab ရှိမယ်ပြီလို့ရှင်အခုက in front of tab စာသားတွေအပေါ်မှာဒါလည်းပါအောက်ပေါ်မှာစာသားရှိရတာဒါအုပ်ပါလားဟုတ်ပါဘူးမျိုးရှိရပါစမ်းသုံးကြည့်နော်ပုံနော်ပြီလို့ရှင် edit ပုံ point လေးတွေ edit လုပ်လို့ရတယ်ဟုတ်ပါအသေးသေး edit လုပ်လို့ရတယ် down လေးကဒီမှာဒီ down လေးကိုနည်းနည်းလေးချင်းလိုက်နော်ဟာကိုလိုချင်းလိုပုံစံရှိပ်လေးနည်းနည်းပါနည်းနည်းပြင်လို့ရအောင်ကွာနည်းနည်းပြင်လို့ရအောင်ဟုတ်ပြီအဲ့ဒါရပြီနော်နောက်တစ်ခုက to copy a picture and new location location နောက်တစ်ခုကိုတဲ့ picture ပုံကိုတဲ့ copy ကူးမယ်ဆိုလို့ရှိရင်နဲ့ hold down the control key control key ကိုနှိပ်ထားပြီးတော့ drag the picture vertically to second location ပုံကိုတဲ့ control key ကိုနှိပ်ထားပြီးတော့ control key နှိပ်လိုက်တာနဲ့ပုံပေါ်မှာလို့ရအပေါင်းလက္ခဏာလေးကာဆာလေးကြည့်လိုက်အပေါင်းလက္ခဏာလေးပြောင်းပါတော့ပြင်မင်းလိုချင်တဲ့ location တစ်ခုကိုပြောင်းရပါတယ်အခုပုံနည်းနည်း short လာမှာပုံကကြီးနေပြီးလာနော်ဟုတ်ပြီတေးပြီးတဲ့ခါကျရင်နောက်တဲ့ location တစ်ခုကိုရွှေ့ပြအောင်နောက်တစ်ပုံပွားအောင် control key ကိုနှိပ်မယ်လူဆွဲထုတ်လိုက်နောက်ပုံလုံးပုံထွက်လာဟုတ်ပါနော်ဘာပြ control key ကိုနှိပ်မယ်ပြီးရင် picture ကို grab ဆွဲထုတ်လိုက်မယ် grab တဲ့မင်းလိုချင်တဲ့နောက်တဲ့ location တနေရာကိုဆွဲတက်ဆွဲထုတ်တယ်နောက်တစ်ခုက to apply additive effect လူပညာလက်ရည်ဟုတ်တယ်သူတဲ့ selected picture ရွေးချယ်ထားတဲ့ပုံထဲမှာအသုံးပြုမယ်ဆိုလို့ရှိရင်လည်း format corner ကြီးရဲ့တက်ထဲမှာတဲ့ adjust group ထဲမှာပဲတဲ့ additive effect gallery ဆိုတာရှိပါတယ်တဲ့အဲ့မှာဒီပုံကို additive effects သုံးတာ format corner ကြီးရဲ့တက်ထဲမှာเนาะသူရဲ့ gallery ထဲမှာတဲ့အဲ့မှာ adjust gallery ထဲမှာเนาะ additive effects ဆိုဒီမှာလို့လား additive effects ထဲမှာဆိုတော့ဘာတွေရှိလဲဆိုတော့အဲ့မှာဆိုတော့ပကြီးပုံစံပြောင်းတာကိုဝါပစ်လိုက်တာပုံလေးဝါတယ်ဒါဆိုပကြီးဒါပကြီးပုံစံပြောင်းတာခဲပကြီးပုံစံပဲเนาะဒါဆိုလို့ရှိရင် copyเนี่ย copy ยาถั่วได้ปုံนั้นมั้ยเนาะ style นี่ดิ तू ยีได้ดิมายีได้photo copy double copy กูได้ปုံนั้นมั้ยเนาะด่าจะบาบาเลยสรแล้ว texturizer เนาะ texturizer ဆိုတာကဟိုสาดาအမုံမွားလေးပါတယ်ပေါ့เนาะခဲအမုံမွားလေးပါတယ်ဒါဆိုလို့ရှင်ပါတော့ light skin ကိုခေါ်တယ်ပုံစံမျိုးမျိုးရှိတယ်မကိုယ့်ရဲ့ပုံကိုကိုပကြီးပုံစံပြောင်းနေတာဆိုအဲ့လိုလေဒါဒါခဲဥမာခဲပကြီးပုံစံပြောင်းနေတယ်ဆိုကွန်ပျူတာနဲ့အဲ့လိုပြောင်းလိုက်တာပေါ့တော့ပေါ့ဒီလေးပုံလေးရိုက်ထည့်မယ်ပြီးလို့ရှိရင်ဒီမှာခဲပကြီးကြောင်းလိုက်ဟုတ်ပါဘူးမသိခဲကြီးခဲနဲ့ဆွဲထားပါဘူးနော်အဲ့လိုမျိုး additive effects တွေတုံးလို့ရပါတယ်ရပြီနော်ဟုတ်ဒါရောက်ပါတယ် additive effects additive effect နော်အဲ့လို and then click the effect you want to apply မြေလို့ခြင်းတဲ့ effect ကိုမင်းယူလိုက်အခုဒါလေးဒါလေးလုပ်လိုက်နော်ဒါလေးလုပ်လိုက်နော် click နှိပ်လိုက်ပြီးပြီးပါပြီ to apply the style on the selected picture နော်ရွေးချယ်တဲ့ပုံပဲ style ပုံစံပြောင်းမယ်တဲ့အဖေါ်မကွန်နေဂျူတက်ထဲမှာ picture style ကိုဟောမစတိုင်ခုရှိတယ် blue style ပြောင်းပါလေပုံလေးမှာဆိုတာဘောင်လေးထည့်မှာလားဒီလိုဘောင်ထည့်မှာလားဒီလိုအဝိုင်းဘောင်ထည့်မှာလားဒီမှာဘောင်မမဘေးဘောင်အထူလေးထည့်မှာလားဒါမှမဟုတ်ရှိတ်လေးပါတဲ့ပုံထည့်မှာလားဒီမှာရှိတ်ပါတဲ့ဟာလေးကိုစမ်းပြအောင်နော်ဟောဒါလေးကိုအောက်မှာပုံကြီးလေးပါပါလေပုံလေးပါပါအရေးလေးပါပါလေနော်အဲ့လိုမျိုးတဲ့ကိုလိုချင်တဲ့ style တွေကိုတဲ့ picture group ထဲမှာသွားပြီးတော့ quick style ထဲမှာသွားရွေးလေးရပါတယ်တဲ့နောက်တစ်ခုကformal corner ကြတဲ့မှာ click the picture style dialog box လမ်းချသူရဲ့အဲ picture style dialog box လမ်းချဒီအောင်ဖွင့်လိုက်ပါတဲ့နော်ဒီ dialog box လမ်းချကိုဖွင့်လိုက်ပြီးလို့ရှိရင်သူရဲ့ format picture အသေးစိတ်ရှိပါသေးတယ်အဲ့မှာ shadow အရေးကိုပြောမလားနော် reflect ရောင်ပြန်မှုနော်အဲ့မှာနောက်တော့ format corner dialog box မှာ color line ရှိမယ် line style ရှိမယ် shadow ရှိမယ် reflection ရှိမယ် glow ရှိမယ် soft up ရှိမယ်အစွန်းတွေကိုပိန်ပြတာရှိမယ်နော်ဟိုပြောမလား line color ဆိုတာကဟိုဘောင်ရဲ့ line color ပြီးရင် line style blue style မျိုးတို့မှာဘောင်အထူလားအပါလားအဲဘောင်အတွန်လေးလား line ဘောင်နဲ့ထက်လား shadow ဆိုအရေးပုံရဲ့အရေးကိုပြောမလား reflection အကြောင်းပြန်မှုပုံအကြောင်းပြန်လေဒီလိုအကြောင်းပြန်လေရေပေါ်မှာအကြောင်းဟတ်လိုမျိုးလားပြီး glow ပုံဘာဖြစ်လဲပုံပဲဘေးမှာအကြောင်းတွေထွက်နေတော့ glow ပြီး soft အစွန်းသားတွေကိုမှိန်ထားမှာလားပြီး 3D format 3D ရုပ်ကြွတွေလုပ်မလားပြီး 3D rotation page တွေလုပ်မလားပြီးရင်အဲ့ဒါမေးလို့ကျင်းတဲ့ဟိုတာကိုလည်းမေးကြည့်ပါလေဆိုတော့ဒီမှာကိုယ်ရဲ့ဒီမှာ reflection အဟို grow ရေးကြည့်မယ် grow နော် grow ရဲ့မှာကိုယ်ကအယောင်ကပါလဲဆိုတော့ဒီလိုအဲဒီလိုအယောင်လေးအနီယောင်လေးပေါ့နော်အနီယောင်လေး grow လို့
จาวีไลกว่าหอบเนาะอะอย่างเบี้ยอย่างตัดไลซะอย่างนี้ล่ะแอกรุ๊ปเนาะเปลี่ยนกูโลจินโลกูแทบอยู่ญี่ปุ่นไอ้กรุ๊ปไซต์กูแทบจี้เหมือนกันกรุ๊ปไซต์กูจี้ล่ะเนาะအစံအစကြောင့်ဘူးဆိုင်ပေးတာအကြောင်းပူကြီးလာအခု reflection ဆိုအကြောင်းပြန်လာအကြောင်းပြန်လာတယ်မှာရေစာပုံနဲ့ပြန်လာဒီလိုပြန်မလားဒီလိုပြန်မလားအများကြီးပြန်လာခက်ဝေးဝေးပြန်လာအနည်းနည်းလေးအကြောင်းပြန်လာတိုက်ရအကြောင်းပြန်လာနော်ကိုလိုချင်လိုပြောင်းလဲအခုခက်ဝေးဝေးပေါ့ဟောဒါထင်နေနေလဲပူထင်းလာနော်အဲအကြောင်းပြန်မှုတွေကိုအောင် reflection လုပ်ရ share လို့အရေးတွေအရေးတွေလည်းကိုအောင်ထည့်ပြရအရေးတွေဆိုလို့ရှိရင်ဟာဒီလိုမျိုးဟုတ်နော်အခြေခံနဲ့အကြောင်းပြောင်းတော့တိတ်မသိတာတိတ်မသိတာဒီရှော်ဝါနဲ့နှစ်ခုရောနေနော်နားလဲနော်အဲ့မှာ 3D ဆိုရင် 3D object တာတုံးခဲ့နေရှိတယ်ဒီ 3D effect ကို format ကိုတုံးလိုက်ရပါတယ်နော်နေရာကိုဒီလိုလိုဆက် okay ဒီမှာပုံလို့ကြည့်နော်ဒီဟောလာကရုပ်ကြပြောင်းသွားပြီလားပြောင်းသွားတိတ်တိတ်လာကြည့်ဟောပြောင်းသွားတယ်ဒီလိုတုံးလာနောက်တစ်ခုမှာကြည့်အော်အခုံးလေးဖြစ်တာနော်ဒီလိုရှိရင်ဒီလိုမျိုးအတွေ့အနက်ကိုကြည့်လိုက်ပုံနဲ့ပဲဒါလို့ရှိရင်ပို့ပြီးခုံးနေတာအဲလိုနော်ပုံစံမျိုးပြောင်းလို့ရ 3D 3D ဆိုတော့သူရုပ်ကြွလေးလုပ်လို့ရနော်ဟုတ်ပြီအဲ့ဒါနားလဲရနော်အဲ့ဒါဆိုလို့ရှိရင်ဟိုအားတော့ပြီးပြီ format လောက်တာပြီးပြီနော်ခါကြည့်လိုက်မယ်နော်